င်္ဂလာပါခင်ဗျာကျွန်တော်ကပုံသက်တပိလေးဆရာရနိုင်ထွန်းရန်ကုန်မြို့တော်မှဆရာတက်နေတဲ့အပရိသတ်ခမင်းချန်ခုနဲ့သားသမီးအားလုံးကိုစိတ်နှပြချမ်းမချမ်းသာပါစေကြောင်းဥစွာပနာမဆုံးမကောင်ဆုတောင်းမြတ်တာပုဒ်တာအပ်ပါတယ်ဆရာရဲ့ဗေဒီမဲ့အပရိသတ်ခမင်းချန်ခုနဲ့သားသမီးခင်ဗျာမြန်မာတက္ကရာ1386ခုနှစ်နေ့တည့်ရက်တကူလာပြည်နေ့တလားမှာတည့်ရက်တော့လာပြည်နေညတလားတာကံကြမှာကံစားတာအိမ်တွင်စိပလတ်လတ်ပါတို့အောင်မြင်စေလိုတဲ့အတွက်ဆရာရဲ့ပေးခြင်းမဲ့အပရိသတ်ထမင်းချုံခုနှစ်သားသမီးများအတွက်လာပြည့်ရတရားလေးကိုတင်ပြပေးမှာပဲဖြစ်ပါတယ်ဆရာရဲ့ပေးခြင်းမဲ့အပရိသတ်ထမင်းရှင်များခင်ဗျာဒါတော့ဘီစကစ်မောင်းထုတ်လေးတစ်ထုပ်ဘီစကစ်တနာခါဘူးတစ်ခုတနာခါဘူးနော်ဒီသည့်တစ်စိတ်အမျိုးအစားမစို့စီဖြော်ရီတစ်ခွက်ညာပူတော်ကားပေါ်တနည်းအားဖြင့်ကရော်ဆန်းပေါ်ကရော်ပညာကြည့်လုံးငွေဝိထုပစ္စည်းငွေပေါ်နော်တစ်ထောင်နဲ့200ကျပ်1200ကျပ်လုံးငွေဝိထုငွေတို့ထက်အင်္ဂါနေ့မြန်မာတက္ကသိုလ် 1386 ခုနှစ်တကူလာပြည်အင်္ဂါနေ့မိမိတို့နေအိမ်၌ကံပွန်းလာပွင့်စေဖို့အတွက်ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာနာတို့တင်ပြအပ်တော်ဤရည်ရည်လေးကိုရုပ်ရုပ်ကြည့်ကြည့်ဆောင်ရွက်ခြင်းအဖြစ်မိမိတို့၏အိမ်တွင်ပရိပက္ခအနောက်အရှာအဟံအတားများကင်းစင်ဝေးစေမယ်ကတ္တုပူဇော်ရမယ့်နေ့ခါတကူလာပြည့်နေ့အင်္ဂါနေ့မနက်၈နာရီမှမနက်၁၇နာရီအတွင်ကတ္တုပူဇော်မယ်တညတာပူဇော်ထားပေးမယ်ယုံမြင်ကနတော်ဝင်ဝတ္တိယမအာမလခရင်ညနေ၆နာရီမှညနေ၁၀နာရီအတွင်မှကတ္တုပူဇော်ပေးပေးမယ်တနည်းဖြင့်ဇပွဲကလထိုင်ခုံအမြင့်ကောင်းမြင့်တထောင်တနည်းမှတညတာပူဇော်ထားပေးမယ်နောက်တနေ့လာပြည့်ကျော်တရက်နေ့ဧပြီလ24ရက်နေ့ဗုဒ္ဓဟူးနေ့လာပြည့်ကျော်တရက်နေ့ကြားလို့ရှင်ဆုံးမယ်အဲ့ဒါဈေးဖြော်ရီကိုကြတော့သူတောက်တုံးလို့လည်းရတယ်တွန်လို့လည်းရတယ်ဘီစကစ်မုံရယ်တနာခါဘူးရယ်ဝိထုံးဝေ1200ကျပ်ကိုမရှိဆင်းရဲနှမ်းပါသူတက်ခုတယောက်ကိုလူရမယ်ဘီစကစ်မုံပြီးအဟာရတက်တနာခါစီညနာပန်းဆန်းပွင့်ရမယ်ညံတန်လေးတုံများမကောင်းကြံတာစိတ်လောက်တာကင်းရမယ်ဓာတ်ပွင့်လက်ပွင့်မယ်အကျန်စီရည်ပဲချက်လောက်တိုင်းကင်တိုင်းဥဒုကံကြမှာတို့ကောင်းမွန်မယ်ဓကူလာပြည့်နေမြာကျွန်တော်များပုံနဲ့တော်ပြီးနေစာရနိုင်ထွင်းဤတင်ပြအပ်တော့ဓကူလာပြည့်မြန်မာတက္ကသိုလ် 1386 ခုနှစ်သစ်ဦးမှာမိမိတို့နေအိမ်မှာဆောင်ရွက်ချက်အဖြစ်ဓကူလာပြည့်မှာနောင်လာမဲ့ကဆောင်လာပြည့်တလအတော်တွင်မှာလုပ်ငန်းကင်ငန်းစိပလက်လပပွင့်လန်းမယ်ငွေကြေးကိစ္စရက်တွေအောင်မြင်မယ်ခြေမြေကိစ္စတွေလွတ်မြောက်မယ်ငွေကြေးကိစ္စရထုံနဲ့ပတ်သက်ပြီးအောင်ကြောင်းစာတာဖြစ်မယ်။ငွေကံစီးပွားကံတွေကောင်းမွန်မယ်။လုံတမျှ၊ကိုင်တမျှအကြံစီရွယ်ချက်တွေဖြစ်မြောက်မယ်။အကြံကောင်းညာကောင်းတို့ဖြစ်ထွန်းမယ်။လာပြည့်ရတရားလေးကိုဆရာရဲ့ဗေဒီမဲအပရိသတ်ထမင်းရှောက်ခွနရဲ့သားသမီးများယုံယုံကြည်ကြည်မပြတ်မခွတ်ဆောင်ရွက်ပါလို့ဆန်းနေတဲ့တိုက်တွန်းရင်းဤရတရားလေးကိုမိမိတို့နေအိမ်၌တလားမှပြည့်ရတော့လာပြည့်မှယုံယုံကြည်ကြည်ဆောင်ရွက်စင်မှနိုင်စေဖို့အတွက်လာပြည့်ရတရားလေးကိုတင်ပြအပ်ပါတယ်။